အင်တဝင်းသားစရာကောင်းပါနဲ့အထူးဖြစ်တော့ခီလာနာတွေကိုကူညီတဲ့ဘွဲပေါ့ဒါအင်တဖြစ်တဲ့အရာတခုဖြစ်သွားတာကိုဝမ်းမတသာတွေ့ရပါတယ်နောင်နောင်အမြဲတမ်းလုပ်နိုင်ပါစေလို့ပေါ့ဆိုလူတွေကအမြဲတမ်းကြီးလာရမှာလေငယ်တော့မှမဟုတ်အဲကြီးလာတာနဲ့အမျှနာကြမယ်အိုးရမယ်တေးရမယ်ဒီဥစ္စာတွေမကင်းနိုင်အဲ့ဒါကြုံမှာပဲကြုံမဲ့ဥစ္စာကိုဒါအစဉ်လာလေးတခုလှုပ်ထားလိုက်တဲ့အတွက်နောက်ကြုံလည်းအခက်အခဲမဖြစ်တော့ဘူးပေါ့အားလုံးအတွက်လည်းပဲစိတ်အေးနဲ့နေနိုင်သွားကြတာပေါ့လေကောင်းပါတယ်ဒီဥစ္စာအစဉ်လာဖြစ်စေခြင်းပါတယ်အမြဲတမ်းဒီအစဉ်လာကိုထိမ့်သိမ်းသွားနိုင်အရောက်ကောင်းတဲ့မတ်ကြောက်တင်ခံရမယ့်အချက်တစ်ခုပါပဲအဲတမိုင်းမှာတွင်သွားနိုင်တယ်ပေါ့ခါတိုင်းနဲ့စာရင်တော့တော်ကောင်းလာပြီလို့ပြောရမှာပေါ့ဟုတ်ကဲ့လေ့ကျင့်ခန်းလေးလုပ်မယ်သူတို့တွေမြင်တော့အော်သူတို့တွေအလုပ်လုပ်နေတယ်ငါမလုပ်ရဘူးဒီလောက်ပါပဲသူတို့လုပ်နေရတယ်ပတ်သက်ပြီးတော့ဝင်းတာတယ်မုဒိတာဘွားရတာပေါ့လေကုတ်ကိုကတော့အမြဲတမ်းအားပေးနေရတာပေါ့အားမရတော့ပေါ့အခုကုတ်ကိုအားမရချက်ချင်းထပြီးတော့တွားခြင်းလာခြင်းလှုပ်ရှားခြင်းနဲ့စိတ်ဖြစ်လာတာတခါတခါကြားလို့ရှိရင်ကိုယ့်ကိုအေးရတယ်လဲနေနေငါတကယ်နေမကောင်းတော့ဟုတ်ရဲ့လာလို့တော့အောင်မေးဘာဖြစ်လို့လဲဆိုရင်အော်လူနေမကောင်းမလှုပ်နိုင်ပါလို့စိတ်ကအလှုပ်ရှားနေတာအများအားအဲ့ဒီကြောက်ငါသွားနိုင်တယ်လာနိုင်တယ်လုံနိုင်တယ်ငါစားတော့စားနိုင်တာပဲလုံနိုင်ရမယ်တော့ကြိုးစားပြီးရှောက်ကြည့်တယ်ရှောက်လို့ရတယ်အားလုံးသတိပေးချင်တာကတော့ဘယ်ကိစ္စပဲဖြစ်သတိမလွတ်ကြပါနဲ့အစားသတိအသွားသတိနေသတိအများအားသတိရှိရပါလို့ကျွန်တော်ဆိုရင်လည်းပဲသတိလေးတစ်ချက်လွတ်သွားတာဒီလိုဖြစ်သွားတာအစာမာသွားအစာကိုရမ်းသွားမဲ့တာအစာအပေါ်မှာတဏှာဆွဲတဲ့ဥစ္စာအဲ့လိုဖြစ်သွားတာဟုတ်ကဲ့ကျေးဇူးပါခင်ဗျာပြောခွင့်ရလို့ဝင်သားပါတယ်